ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့သတင်းကောင်းပြည်နယ်ခုနှစ်ခုလွန်မြောက်နေပြီဖြစ်ပြီတဲ့သတင်းထူးများပြောပြပါပြီတဲ့ဒီနေ့မြန်မာမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ Video File ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အင်္ဂလန်နဲ့ကင်းပါမင်္ဂလာနဲ့ကင်းပါဒီနေ့မင်္ဂလာနဲ့ကင်းပါသတင်းကောင်းလေးတစ်ခုကတော့မြန်မာနိုင်ငံမှာကျွန်တော်တို့ဒီပြည်နယ်ခုနှစ်ခုဟာလွတ်မြောက်နေပြီဖြစ်ပြီလို့တောင်းပြောလို့ရပြီဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အဲ့တော့မိဘညီကိုမောင်နှမများမြန်မာနိုင်ငံမှာတော်လိုင်းဘတ်တော်သူဘတ်တော်သားတွေအတွက်ကောအော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအတွက်ကောလွမြောက်နေမည်နေမည်စိုးမှုမှုဟာပြည်နယ်ခုနှစ်ခုထိကိုရှိလာပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ဥယျာဉ်ပေါ်ကလည်းဒါပြောပြလာပြီဆိုတော့ဒါကျွန်တော်တို့တွေ့ရပါတယ်မှန်ပါတယ်မြေပြင်မှာရှိနေတဲ့ညီကိုတွေပုံသိပါတယ်เนาะဘာကြောင့်လဲဆိုတော့တနေရာနဲ့တနေရာသွားလာဖို့တနေရာနဲ့တနေရာကျွန်တော်တို့ဆက်သွယ်ဖို့အတွက်အခြေဆက်တွေလုပ်ဖို့အတွက်တိကျစဉ်းစားကြည့်လိုက်တဲ့အခါကျတော့လေဟုတ်ပါတယ်လို့နော်အဲ့တော့ပြီးနေခုနှစ်ခုတည်မြန်မာနိုင်ငံမှာလွတ်မြောက်နေပြီဖြစ်ပြီလို့တော့မှပြောလို့ရတဲ့အနေအထားတစ်ခုဖြစ်ပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြခြင်းပါတယ်အဲ့တော့တွန်လိုင်းလုံနေတဲ့သူတွေစိတ်ချလက်ချဆက်ပြီးတော့မှတွန်လိုင်းလုံပါဘာကြောင့်လဲဆိုတဲ့အခါကျတော့အခုဒီရက်ပိုင်းအတွင်းမှာတွန်လိုင်းလုံတဲ့လူတွေစိတ်တက်ကြစင်းစေနိုင်လောက်တဲ့အထိကိုစိုက်ဝါးတွေများပါတယ်နော်စိုက်ဝါးတွေအများများပါတယ်မနေ့ရတော့ဆိုလို့ချင်းထိုးနှက်ချက်ကအရန်ပြင်းထန်တဲ့တွန်လိုင်းဘတ်တော်သူဘတ်တော်သားတွေအတွက်ကဘာထိုးနှက်ချက်ပြင်းထန်လဲဆိုတဲ့အခါကျတော့မြောက်ရီမျိုးပြန်ပေးလိုက်ရပြီတို့ကွန်ကရစ်မျိုးပြန်ပေးလိုက်ရပြီတို့အဲ့ဒီတဲ့င်းတွေကလုံးဝမဟုတ်ပါဘူးနော်အဲကျွန်တော်တို့မြောက်ရီမျိုးဟာအုတ်ချွေပိုင်းဆက်အုတ်ချွေပိုင်းနဲ့ပတ်သက်ပြီးတော့မှတို့ဆက်သွားပါလိမ့်မယ်နော်စီရီနဲ့ပတ်သက်ပြီးအပြက်အသက်နိုင်လားမနိုင်လားဒီအကြမ်းမဲ့စစ်ကောင်စီဘက်ကလူတွေဒီမဲဆောက်စေယုံတီကိုသွားပြီးတော့မှစေကုတန်ရတဲ့အနိဒာတခုတီကိုတွေ့မြင်ရတယ်။နောက်တောင်ရင်တောင်ရင်ကမှာသူတို့တွေဒီဖြက်ပြေးလိုက်ရတဲ့အဖြစ်တွေဓာတ်တွေကိုပြန်ပြီးသုံးသပ်မယ်ဆိုလို့ရှိရင်မြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှတော်လိုင်းဘတ်တော်သူဘတ်တော်သားတွေဟာအလုံးအနိုင်ရရှိပါတယ်။ဟိုရန်သူဆိုတာသူ့ကိုထွက်ပေါက်လေးတခုတော့ပေးလိုက်တယ်။အဲ့ဒီအနိဒာတခုပါပဲ။ရန်သူဆိုတာဗာလဲသူ့ကိုထွက်ပေါက်လေးတခုပေးလိုက်တယ်။အဲ့ဒီထွက်ပေါက်ကပြန်ဆင်းတဲ့လမ်းကြောင်းတော့မဟုတ်ပါဘူးလို့နော်။မဲဆောင်မှာဈေးကူဖို့အတွက်လမ်းကြောင်းဖြစ်ပါတယ်ဆိုတော့အကြောင်းပဲပြောချင်ပါတယ်။ကြံတဲ့အပိုင်းကတေချာတွေးကြည့်ရင်အဲမြောက်ရီမျိုးပြည်သူဘက်တော်သားတွေအနိုင်ရရှိပါတယ်လို့ပဲဒါကျွန်တော်တို့သုံးသပ်လို့ရပါတယ်။နောက်သုံးသပ်တယ်လို့ပဲဒါကျွန်တော်ပြောချင်တယ်နော်။သုံးသပ်လို့ရပါတယ်။အဲတော့မိဘညီကိုမောင်နှမများအဲတော်လိုင်းဘက်တော်သူဘက်တော်သားများစိုက်ဝါးသတင်းတွေနောက်ကိုလုံးဝမလိုက်ပါနဲ့။စိုက်ဝါးသတင်းတွေနောက်လုံးဝမလိုက်ပါနဲ့။တော်လိုင်းဘတ်တော်သားအချင်းချင်းထောက်ပြတာတွေပိုးပြီးဖြစ်စေခြင်းလို့ထောက်ပြတာတွေဒါတွေကတက္ကနာရှိတယ်တခိုက်တလေတခိုက်တလေကြာတခါတလေကြာလို့ရှင်လဲအဲ့လိုမျိုးပေါ့နော်ထောက်ပြတဲ့သတင်းတွေကိုဒီစကားစပတ်ကလူတွေကအခွင့်အရေးအခွင့်ကောင်းယူပြီးတော့မှစိုက်ဝါသတင်းပြန်ပြီးထုတ်တတ်တဲ့အသွင်ပြင်းနေရှိတဲ့အတွက်ကြောင့်အထူးသတိထားပါလို့နော်အထူးသတိထားပါနာရောလက်နဲ့ချဖို့တော့အဲလက်နဲ့ချဖို့တော့ပြောနေဟုတ်ဒီမှာအကုန်တဘာဝကြီးပဲနော်လေကောင်းလေတန့်လဲတဘာဝဝယုံလဲတဘာဝကြားလားတို့စကားစပကကောင်းနေလက်နဲ့ချဖို့တောင်မှာအာပြောနေလက်နဲ့ချရင်ထိုက်တန်နဲ့စုချင်းကိုရမယ်တဲ့ကြားလားလက်လက်ဆက်ဆက်ပဲ
လက်နဲ့ချရင်ထိုက်တန်နဲ့စူချင်းကိုရမယ်မင်းတို့စကားစဘတ်တော်သားလေးနော်ဒီမှာပြောသွားပြီကြားနေနော်လက်နဲ့ချရင်လက်နဲ့ချရင်ထိုက်တန်နဲ့စူချင်းကိုရမယ်အာမင်းတို့တွေဒီအခွင့်အရေးအဲ့လိုရှယ်ရှိတာအဲအဲ့လိုရှယ်ရှိတာနော်မင်းတို့တော့ဘာစူချင်းကိုမှမရဘူးနော်ကလေးတွေပြောပြတယ် PDF တရားလေးပြီးသူအချက်တော်တွေပဲသူတို့ရဲ့ဘဝတွေကအားလုံးတော့တိုင်းသားကကွိုင်းတိုင်းတစ်ဖွဲ့တွေသူတို့ကပြီးသူအချက်တော်တွေခပ်ပြောင်းပြောင်းမယ်တည်းကြားလားဟုတ်ဟုတ်မြေပြင်ဆိုတော့ဘာမှ update လုပ်ဆရာမလုပ်ဘူးလေအစ်စ်ပဲနားထောင်သွားလေဘာတွေ update လုပ်ပြရအောင်ပါလဲဟမ်မြေပြင်မှာတည်ကျင်တဲ့နေရာသတင်းကိုသတင်းကဓာတ်ရိုက်ကြည့်နေရတဲ့ဟာဘာ update လုပ်ဆရာရှိလဲဒုက္ခပဲစကားစပတ်ကလူတွေနားထောင်နော်ပြောနေပြီဟိုမှာဘာလဲဆိုတော့လက်နဲ့ချလို့ရှင်ထိုက်တန်တဲ့စူချင်းငွေတွေလာမယ်เนาะလက်နဲ့ချရင်ထိုက်တန်တဲ့စူချင်းငွေတွေလာမယ်မင်းတို့ကြီကုံသွားမှလက်နဲ့ချရင်တော့မရဘူးเนาะကြီကုံသွားမှလက်နဲ့ချရင်မင်းတို့စကားစပတ်ကကြီကုံသွားမှလက်နဲ့ချမယ်ဆိုရင်လုံးဝခွင့်မပြုပါဘူးလက်နဲ့ချလို့ရှင်တဲ့စိတ်ချမ်းသာရမယ်အဲ့တော့မင်းတို့ရှိနေတဲ့တီနီယာတွေတဲကနေမင်းတို့ထွက်ခဲ့ပါတဲ့ဥမာအော်နေတယ်နော်နေတိုင်းနှူးစော်ပေးတယ်နေတိုင်းနှူးစော်ပေးတယ်တို့လေမင်းတို့လက်နဲ့ချလို့ရှင်ရယ်ဘလို့အခွင့်အရေးမျိုးတွေရှိတယ်ဆိုတော့ကြောင်းစူချင်းငွေထိုက်တန်တဲ့စကားဆရဲ့လမ်းအောက်ခံနေနော်မင်းတို့ပြည်နယ်နဲ့တိုင်း၁၄ခုမှာမင်းတို့လက်နဲ့ချလို့ရှိရယ်မင်းတို့လက်နဲ့ချလို့ရှိရယ်မဟုတ်ဘူးအခုဂရုစိုက်ရမှာစစ်ခွေးတွေဂရုစိုက်ရမှာပြည်သူ့ဘတ်တော်သားတွေမဟုတ်တော့ဂယုဆိုင်မှာစစ်ခွေးတွေဂယုဆိုင်ရစစ်ခွေးတွေတလန်နေအဓိကအဲ့ဒီညောင်ရီမျိုးထဲမှာစောကျက်ဖြူရဲ့အဘိနားမှာရှိတဲ့လူတွေပိုပြီးဂယုဆိုင်မှာခင်ဗျားတို့မချောင်ဘူးဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့ကစကားစာကိုစိုက်ဝါပြန်ပေးနေတယ်စကားစာဘတ်မှာခင်ဗျားတို့ကရက်တီပေးပြီးတော့မှစိုက်ဝါပြန်လုပ်တဲ့အတွက်ကြောင့်ခင်ဗျားတို့တွေဒီမချောင်ဘူးလို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်နော်ပြောပြခြင်းပါเนาะဘာဖြစ်လဲဆိုလက်ရှိစည်ရည်ရဲ့မြေပြင်အနေအထားကညာရီမျိုးရဲ့အနေအထားညာရီမျိုးရဲ့ပတ်လက်မှာတော်လိုင်းပတ်တော်သူပတ်တော်သားတွေအများကြီးပဲအကောလုံးအားလုံးကဝင်းရံပြီးတော့မှပိတ်ဆို့ပေးထားတယ်ကွန်ကရစ်မှာဆိုလို့ရှိရင်လည်းတော်လိုင်းပတ်တော်သူပတ်တော်သားတွေအားလုံးကပိတ်ဆို့ပေးထားတယ်เนาะမနေ့ကတော့ဆိုလို့ရှိရင်လည်းညာရီပြန်ပေးလိုက်ရပြီတဲ့ဘာတူလဲရှောက်ပြောညာရီမပေးလိုက်ရဘူးညာရီကအုတ်ချွေးပဲကြံတယ်เนาะကျောက်ထောက်ပြခဲ့တဲ့အတိုင်းမြောက်ပြည်တီအုတ်ချုပ်ကြီးနဲ့အနိုင်ပိုင်းလို့ရတယ်လို့ထောက်ပြပြီးသွားပြီ။အဲ့တော့အုတ်ချုပ်ကြီးဝင်လာလိမ့်မယ်။နော်အုတ်ချုပ်ကြီးနဲ့အပြူအမဲတဲကွဲတဲ့ပုံစံမျိုးနဲ့ဝင်လာလိမ့်မယ်။အဲ့တစ်ချက်ပဲ23ရက်နေ့နော်ဒီနေ့ကထိုင်းဝန်ကြီးချုပ်လာမယ်။နော်ထိုင်းဝန်ကြီးချုပ်ညနေမှပြန်မယ်။မနက်လာမယ်မနက်ခဏနေဆိုရောက်လိမ့်မယ်။ခဏနေဆိုရောက်လိမ့်မယ်။ပြီးလို့ရှိရင်ညပိုင်းဆိုရင်ပြန်လိမ့်မယ်။တိုင်းဝန်ကြီးချုပ်ကနော်ဒီမြားပြည်မဲဆောက်နေဆက်ရေးရကိစ္စတွေအားလုံးပြီးတော့အဲ့ဒါထိုင်းနိုင်ငံကောင်းတယ်ထိုင်းနိုင်ငံကောင်းတယ်သွားလုံနေတယ်အဲ့ဒီရဲ့ကုန်ကြစိတ်တွေအားလုံးအမေရိကန်ထုတ်ပေးထားတာနော်တချို့ကကြတော့မသိလို့ထိုင်းနိုင်ငံကပဲလုတ်ပေးတယ်လို့ပါလို့သွားထင်နေကြတယ်အဲ့ဒီရဲ့နောက်ကွယ်မှာအဲ့ဒါအမေရိကန်အကုန်လုတ်ပေးထားတာပါလို့ကျွန်တော်ပြောပြချင်ပါတယ် TikTok မှာတော်တော်ပြတ်နေပါတယ်ထိုင်းနိုင်ငံရဲ့ကောင်းမှုကြောင့်ဆိုတော့မဟုတ်ပါဘူးထိုင်းနိုင်ငံကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်။အမေရိကန်ကနေပြောမှာထုတ်ပြီးတဲ့ဒီလူမှုကယ်ဆယ်ကိစ္စတွေအားလုံးကိုထိုင်းကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်လို့ပဲပြောချင်ပါတယ်။နော်။ထိုင်းကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်။အဲ့တော့အရာအားလုံးကိုထိန်းချုပ်ထားတာတော့အမေရိကန်ဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်။နော်။အဲ့တော့အရာအားလုံးထိန်းချုပ်ပေးတာတာဘာတူလဲ?အမေရိကန်ဖြစ်တယ်။နော်။အမေရိကန်ဖြစ်တယ်။အဲဒီညရီကိစ္စနဲ့ပတ်သက်ပြီးတော့မှာစကားစပတ်ကဘယ်လိုတုံ့ပြန်လာမလဲ။ဘ
ဘယ်လိုပုံစံနဲ့တုံ့ပြန်လာမလဲဆိုတော့ကိုကလည်းစောင့်ကြည့်နေနော်အိုဟိုမားလည်းစကားဆာနဲ့ပတ်သက်ပြီးတော့မှစောင့်ကြည့်နေတဲ့အဖွဲ့တွေလည်းအများကြီးရှိတာအဲ့ဒါကြောင့်မလို့မင်္ဂလာပါအားလုံးမင်္ဂလာပါဂိမ်းပြီးနေမှာတော့ဒီလိုလွယ်အိတ်တလုံးရှင်ရပြီအဲ့ဒီလွယ်အိတ်တလုံးထဲမှာအကုန်လုံးထည့်သွားအကုန်လုံးထည့်သွားအဆင်ပြေတယ်ဒီလိုလွယ်အိတ်တလုံးအဲ့တော့ကျွန်တော်ပြောပြချင်တာတခုကဒီနေ့မြောက်ရီရဲ့မဲဆောက်ရဲ့အဲ့ဒီနေရာကိုထိုင်းမှုကြီးကျုပ်လာပါမယ်နော်မနက်ခဏနေရောက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ညပိုင်းနော်ညနေ4နာရီလောက်တော့ရှိအဲ့လောက်ဝင်ကြီးနေရှိမယ်တဲ့အဲ့လောက်ပါပဲလို့ဒါကျွန်တော်ပြောပြချင်ပါတယ်တို့ကမလာလို့မရဘူးကြီးချူပေးရမယ်စစ်ဆေးပေးရမယ်ဟိုဘက်ဒီဘက်အနေထားတဲ့အားလုံးစစ်ဆေးပေးရမယ်ပြီးလို့ရှိရင်အဲဒီကျွန်တော်တို့နိုင်ငံတကာဆက်ဆံရေးယူထားတာဆိုတော့လေနိုင်ငံတကာဆက်ဆံရေးယူထားတာဆိုတော့တို့အဲ့ဒါလေးဟိုလုပ်ပေးရမှာဖြစ်ပါတယ်เยยอาลองทิ้งจุบตาเลย yes เยยอาลองทิ้งจุบตาอเมริกันเนาะเยยอาลองทิ้งจุบตาอเมริกันဟုတ်အခုလို့ကြားလိုက်ရတာဝမ်းသာလိုက်တာဟုတ်ကဲ့ဘီတူပတ်တော်သားတွေကထောက်ပြတယ်ဆိုတော့ပို့ပြီးတော့မှဟိုစကားဆိုင်ရဲ့ကြော်ကွင်းတွေထဲမှာမဝင်သွားမိစေဖို့အတွက်အကောင်လုံးကအမုန်းခံပြီးတော့မှထောက်ပြကြတာပေါ့เนาะထောက်ပြကြတယ်ဒါတော့ဒီလိုမဖြစ်သင့်ဘူးဒါတော့ဒီလိုမဖြစ်သင့်ဘူးဒီလိုတော့မဖြစ်သင့်ဘူးအဲအဲ့ဒါမျိုးနောက်ဆော့ချစ်သူကိုအဖြူနဲ့တဲကွဲအောင်စစ်စေးရတဲ့စစ်ထုတ်ရတဲ့ကာလဆိုတော့ပိုခတ်တယ်ဆော့ချစ်ပြီးတော့အဖြူနဲ့တဲကွဲအောင်အဖြူအမဲတဲကွဲအောင်အဆော့ချစ်ဖြူတော့ပြတ်သွားပြီဆော့ချစ်သူကိုအဖြူအမဲတဲကွဲအောင်ပို့ပြီးပြောရတဲ့ကာလဆိုတော့ဒီကာလကပို့ပြီးတော့မှအဲဘယ်လိုပြောမလဲအမှန်တမ်းပြောရမယ်ဆိုလို့ရှင်တော့အုံစားကြတာအဖွဲစီအတီးတီးလဲအုံစားကြမှာပဲเนาะအဖွဲစီအတီးတီးအုံစားကြလိမ့်မယ် KNU တို့လဲအုံစားကြလိမ့်မယ်အဲ့ပါရှိနေတဲ့အဖွဲစီအတီးတီးအကုန်လုံးလဲအုံစားကြလိမ့်မယ်เนาะအဲ့ဒါမျိုးပြက်ပြက်တသားရက်တီပါသုံးဘက်ချုံမလုပ်ပါနဲ့နှစ်ဘက်ချုံမလုပ်ပါနဲ့เนาะမြေပြင်စင်းကြီးလိုက်တဲ့အခါမှာအဲ့ဒီနှစ်ဘက်ချုံတွေသုံးဘက်ချုံတွေကြောင့်အမှန်တမ်းပြောရင်ကုဘက်ကကလေးတွေဟာအများကြီးပဲဟိုဟိုအမှန်တမ်းပြောရမယ်ဆိုလို့ရှင်ဟိုမတည်သင့်ပဲနဲ့တည်သွားရတယ်မကြသင့်ပဲနဲ့ကြသွားရတဲ့ကလေးတွေရှိတယ်အဲ့ဒီသုံးဘက်ချွန်နေကြောင်းနှစ်ဘက်ချွန်နေကြောင်းအဲ့ဒီသုံးဘက်ချွန်နေနှစ်ဘက်ချွန်နေရတော်လန်ရေးမှာတကယ်မလွယ်ဘူးเนาะအဲ့ဒါမျိုးလေးတွေအဲထိတာဘသူတွေထိလဲဆိုတော့မြေပြင်မှာရှိနေတဲ့ကလေးတွေရဲ့ဘဝမှာတောင်းပြီးတော့မှထိတယ်အဲ့ဒါလေးတွေအဲကြောင့်သုံးဘက်ချွန်နေနှစ်ဘက်ချွန်နေအရန်တတိထားပါလို့ဒါကျွန်တော်ပြောပြချင်ပါတယ်ညဝီရဲ့အခြေအနေကတော့ဒီနေ့ဟိုကထိုင်းဝန်ကြီးလာမယ်လို့ဒါကျွန်တော်တို့ကြားတယ်။ထိုင်းဝန်ကြီးလာလိမ့်မယ်။နော်။ထိုင်းဝန်ကြီးလာလိမ့်မယ်လို့ကြားတယ်။အဲကျွန်တော်ဟိုမနေ့ကဆိုရင်ထောက်ပြလိုက်တယ်နော်။ဒီဟိုမဲဆောက်မှာရှိနေတဲ့ဒီစစ်ဘေးရှောင်စခန်းဟာအကောလုံးကုန်ကြစရိတ်တွေအကောလုံးထုတ်ပေးထားပါတယ်ဆိုတဲ့အကြောင်း။စားတောက်စရာရေစာအကောလုံးထုတ်ပေးထားပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့အကုန်ပြောပြပြီးသွားပြီเนาะပြောပြပြီးသွားပြီအကောလုံးဒါကျွန်တော်တို့ရဲ့ speed out ပြောပြရမယ်တောင်းပန်ရဒီလောက်ပဲဟို8 get speed ချောင်းတွေကိုအကြောင်းပြပြီးတော့မှ8 get တဲ့တွေပါလေကောက်ထဲဖို့တော်တော်မစင်စားကြနဲ့တတ်ဆိုင်ရအဖွဲစီအတီးတီးတွေပေါ့ဘာကြောင့်လဲဆိုတော့ကကြတော့ဟိုဒီ speed ချောင်းနဲ့ပတ်သက်ပြီးတော့ကုန်ကြစိတ်เนาะဒီလိုစောက်တဲ့စိတ်အကျွေးမွေးစိတ်အကောလုံးကထုတ်ပေးပြီးသားအကောင်လုံးကလှုပ်ပေးပြီးတာเนาะအမှန်တိုင်းပြောရင်ဘယ်အဖွဲ့အစည်းကမှတော့မသွားလှူစရာတော့မလိုတော့တကယ်ပြောတာတကယ်အဲ့ဒီထိုင်းဘက်မှာရှိနေတဲ့ဒီစစ်ပေးချောင်းစကံဘယ်အဖွဲ့အစည်းမှတော့မလှူစရာတော့မလိုအမှန်တိုင်းပြောရမယ်ဆိုလို့ရှင်ဒါပေမဲ့မြမပြည်သူပြည်သားကတားမရဘူးလीမြမပြည်သူပြည်သားကနည်းနည်းအတန်ကြားတာနဲ့စိတ်အားတရားတရားအရန်ထက်တန်တာကူမယ်လှူမယ်ကူမယ်လှူမယ်ဆိုတာကြီးပဲမြမပြည်သူပြည်သားကစင်ရဲတယ်စင်ရဲတယ်ပါဇက်ကသာပြောတာနေလားငါလားပြစ်လာကြည့်သူတို့မနေနိုင်ဘူးညီမပြည်သူပြည်သားရဲ့စိတ်ဓာတ်အဲ့တခုအရန်ကောင်းတယ်ဗဇက်ကသာပြောရင်စင်းရဲတယ်စင်းရဲတယ်
မပြေဆုံးဘူးအဲ့လိုမျိုးသူတို့ပြောတယ်နေလားငါလားဖြစ်လာကြည့်သူတို့မရှိရှိတာအကုန်လုံးထုခွဲပြီးတော့မှလှူတာတကယ်ပြောတာမအေးနဲ့အကြောင်းဖြစ်လာကြည့်မရှိရှိတာနေထုခွဲပြီးရောင်းကြပြီးတော့လှူတယ်အလူအတန်းမှာကမြန်မာကအမှန်တမ်းပြောရရင်ကဘာမှာထိတ်ပြေးတယ်လို့တော့မှဒါကျွန်တော်တို့ပြောပြလို့ရတယ်သူကအဲ့လိုမျိုးကျေးဇူးပါဟုတ်ကဲ့ကျွန်တော်တို့အခုအပန်းတိုင်းပြောရမှာဆိုတော့ကျွန်တော်တို့ဒီ drone လူကျင်တဲ့လူတွေလာလူလို့ရပါတယ်ကျွန်တော်တို့မှာလက်ရှိအနေထားရကျွန်တော်တို့ drone လိုအပ်ပါတယ် drone ဆိုတာဒီဟွာပေါ့ဒီရန်သူရဲ့ဒီစစ်မြေပြင်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သုံးသက်တဲ့ drone အမျိုးအစားတွေကျွန်တော်တို့လိုအပ်တဲ့အတွက်ကြောင့်ကျွန်တော်တို့လူကျင်တဲ့လူလာလူပါဟုတ်ကဲ့အဲကျွန်တော်တို့ကကြတော့တော်လန်ရေးမာကကိုအာတန်တဲ့ပိုင်းကိုဖိလုပ်တာဖြစ်ပါတယ်ကိုအာတန်တဲ့ပိုင်းကိုဖိလုပ်တယ်ဘယ်ထောက်ဖို့မောက်လည်းမစောကောင်းဘယ်အဖွဲစီအတီးတီးမောက်လည်းမစောကောင်းနောက်ကိုရဲ့ဒီတော်လန်ရေးမာကိုအာတန်တဲ့အချက်လက်ကိုကုကုကိုတည်တယ်အဲ့ဒီအချက်လက်ကိုအာကိုပေါ့နော်မြေပြင်မှာလုံုံကြီးပေးနိုင်မဲ့အဖွဲစီမျိုးနောက်ပြီးတော့မှတာဝန်ယူမှုတာဝန်ခံမှုပေးနိုင်မဲ့အဖွဲစီမျိုးသူတို့နဲ့နေတယ်အမှန်တိုင်းပြောသူတို့နဲ့နေတယ်ပြောချီတိတ်မချီများတာတိတ်မရှိဘူးအော်ကိုပြည့်စိတ်ကငြိမ့်တယ်အဲ့လိုမျိုးပြီးပြီးအေးအေးစသာသူသားပဲပြီးပြီးအဲ့ဒီရနေမှာတဆင်ကျွန်တော်တို့ကြံတဲ့အဖွဲစည်းတွေအတီးတီးတွေကိုဘာစပီအောင်ပြောပေးရမလဲအဲအဲ့ဒါမျိုးတွေအကုန်လုံးအဲပြန်ပြောတယ်အဲ့လိုမျိုးပေါ့မနေ့ကတော့ဆိုလို့ရှိရင်ကျွန်တော်တို့တွန်လိုင်းဘတ်တော်သူဘတ်တော်သားအဖွဲတွေရဲ့ဘဝတွေကိုရကြိုးခံရတာမြောက်ပြီးပြန်ဆုပ်ပေးလိုက်ရပြီးတော့ဒီအဲကျွန်တော်တို့ဟာလေကော့ကရိတ်ပြန်ဆုပ်ပေးလိုက်ရပြီတော့အဲ့ဒီညာတစ်ချက်ကပါလဲဆိုတော့မြောက်ရီနဲ့ပတ်သက်ပြီးတော်လိုင်းဘတ်တော်သူဘတ်တော်သားအချင်းချင်းမှာပဲပူပြီးဖြစ်စေခြင်းလို့ထောက်ပြကြတာအဓာရီကတော့မဖြစ်သင့်ဘူးဒီလိုပုံစံမဖြစ်သင့်ဘူးဒီလိုပုံစံမဖြစ်သင့်ဘူးအမျိုးမျိုးထောက်ပြကြတာအဲ့ဒီရဲ့ထောက်ပြမှုကိုစကားစားတွေဘက်ကနေပါမှာအခွင့်အရေးယူပြီးစိုင်းဝါးသတင်းတွေပြန်ဖြန့်ကြတာไซวาตรีนี่เปลี่ยนแปลงในอาคาจ้ะတော့โหฉะชิ้นเปลี่ยนไล่ไปย่าล่ะฉะชิ้นเปลี่ยนไล่ไปย่าเอออะไรเออซิสโซราก็ไม่ดูบ่าวเออเราတို့ดีไอ้ต้อริตองนี่เดิมมาสักกะซะสะคันนี่ก็ตั้งย่าในอณีอถาမျိုးเนี่ยดีမျိုးจี้ปะจี้มาตั้งย่าในอณีอถาမျိုးเนี่ยไม่ดูบ่าวตู้เนี่ยเนียเดต้าอไลก็โหบ่รู้ပြောပြมั้ยအခက်ခဲရှိရအခက်ခဲရှိအဲ့လိုမြို့ဆိုလို့ရှိရင်စစ်တိုက်ယုံနေမကရစစ်တိုက်ပြအဲဒီလိုမျိုးပေါ့နော်တင်းပြယုံနေမကအနိုင်နဲ့အပိုင်းပေါ့နော်မြို့မှာကြတော့ရန်မြို့မှာလည်းရန်သူကိုထွက်ပေါက်ပေးရတယ်လို့ထွက်ပေါက်ပေးရတော့တူပါတယ်မြို့မှာလည်းရန်သူကိုထွက်ပေါက်ပေးရတယ်လို့မြေပြင်မှာလည်းရန်သူကိုထွက်ပေါက်တခုတော့ပေးရပါတယ်အဲဒါပေမဲ့အဲ့ထွက်ပေါက်ကလက်နက်ချဖို့အတွက်ဖြစ်ပါတယ်နော်လက်နက်ချရမယ်နောက်ပြီးတော့မှဒီအဲပြည်သူရင်ခွင်ကိုခလုံးရမယ်အဲ့ဒီအချက်လက်ကတော့ဒါဟိုဘယ်လိုပြောပြမလဲလက်ခံရမယ်အနေဒါတကူဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အဲ့ရမနိုးသေးရဘူးထင်တယ်ကျောင်းက46ရောက်ကျွန်တော်ဒီနေ့မနေ့အစိုးရထားပြောလိုက်အဲ့တော့မိဘညီကိုမောင်နှမများစိတ်ရကြမှာချင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေเนาะအဲ့တော့ဒီနေ့ကစပြီးတော့မှအဲဘယ်လိုပြောပြမလဲပြည်နယ်ခုနှစ်ခုမှာတော့လွတ်မြောက်နိုင်ပြီဖြစ်သွားပြီဆိုတဲ့အကြောင်းပြောပြချင်ပါတယ်เนาะပြည်နယ်ခုနှစ်ခုเนาะလွတ်မြောက်နိုင်ပြီဖြစ်ပြီကျောင်းခဏနေကြလို့ရှိရင်တော့အိမ်မော်တက်လာပါအောင်ပြောချင်ပါတယ်အင်းလာပါအမင်းလာအကျော်ကဒီကျွန်တော်တို့ဒီ USA's the morning from the USA
ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကျွန်တော်တို့ USA အဖွဲ့ပဲဖြစ် USA မှာနေတဲ့လူတွေပဲဖြစ်ဖြစ်ကျွန်တော်တို့စင်ကာပူမှာရှိနေတဲ့ညီကိုမောင်နှမတွေပဲဖြစ်ဖြစ်နိုင်ငံတကာမှာရှိနေတဲ့ညီကိုမောင်နှမတွေအကူအညီလေးတစ်ခုတောင်းချင်တာကတော့ဒီကျွန်တော်တို့အာဒီကင်းထောက်လို့ရတဲ့ drone ဒစင်းကိုအရေးပေါ်လို့အပါတယ်လို့ပြောချင်ပါတယ်လူပေးနိုင်မဲ့လူရှင်ဇက်သွဲပါကျေးဇူးအများကြီးတင်ပါအဲ့တချက်တော့အကူအညီတောင်းပါတယ်နော်အဲ့တော့ကူညီခြင်းနဲ့ဆိုလို့ရှိရင်သွားတာလာတာနေတာထိုင်တာဘေးအန္တရာယ်ပိုပြီးကင်းရှင်းမှုအတွက်ကင်းထောင် drone အရေးပေါ်လိုအပ်ပါတယ်လို့ပဲပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒေါ်လိုင်းနေမြေအတွက်အဲ့ဒါအရေးကြီးပါတယ်